ပြည်ပမှာလုံလုံခိုင်တဲ့အလုပ်သမားတွေရဲ့မော်တော်ယာဉ်တင်သွင်းခွင့်နဲ့ပတ်သက်ပြီးလက်ရှိမှာလာရောက်လျှောက်ထားမှုမရှိသေးဘဲစုံစမ်းမေးမြန်းမှုတွေသာရှိနေသေးတယ်လို့အလုပ်သမားညွန်ကြားရေးဦးစီးဌာနအစိုးရပြည်ပအလုပ်ကိုင်အေဂျင်စီကသိရှိရပါတယ်။ဒီလိုမော်တော်ယာဉ်တင်သွင်းခွင့်တွေနဲ့ပတ်သက်ပြီးဇန်နဝါရီလ6ရက်နေ့ကစတင်ကလျှောက်ထားနိုင်တာဖြစ်ပေမဲ့တတ်မှတ်ထားတဲ့အချက်လက်တွေကိုစုံစမ်းမှုရှိနေသေးတာဖြစ်ပါတယ်။အဆိုပါအချက်အလက်တွေနဲ့ပတ်သက်ပြီးအများစုကအလုပ်သမားမပုံတင်ခြင်းအတွက်နိုင်ငံတော်သို့ FEC တရားပေးသွင်းမှုနဲ့ပတ်သက်ပြီးလိုအပ်လျက်ရှိနေတာဖြစ်ပါတယ်။အဲ့ဒီအတွက်လည်းမော်တော်ယာဉ်တင်သွင်းလူတွေအတွက် FEC တရားပြန်လည်ပေးသွင်းနိုင်မှုကိစ္စတွေနဲ့ပတ်သက်ပြီးထောက်ခံဆောင်ရွက်ပေးနေမှုတွေလုံဆောင်ပေးနေတယ်လို့သိရပါတယ်။ဒါအပြင်ရခိုင်ကတွားရောက်လုပ်ကံခဲ့ပြီးပြည်ရင်းမှာပြန်လည်ရောက်ရှိနေသူတွေအတွက်ကိုလည်းနှိမ့်နှိုင်းဆောင်ရွက်ပေးနိုင်မှုအတွက်စီစဉ်လျက်ရှိတယ်လို့သိရပါတယ်။အဲဒါကြောင့်နောက်ရက်ဒီမှာတော့လျှောက်လွာလာရောက်လျှောက်ထားမှုတွေရှိလာတော့မှာဖြစ်ပါတယ်။မော်တော်ယာဉ်တင်သွင်းမှုနဲ့ပတ်သက်ပြီးအလုပ်လုပ်ကိုင်သူရဲ့လက်မှတ်ပါလျှောက်လွှာအတွက်ကိုလည်းအစိုးရလုပ်သားရှိရာနေရာကိုမိသားစုမှလျှောက်လွှာပေးဖို့ကလက်မှတ်လက်ပွေရယူနိုင်တာဖြစ်ပါတယ်။လက်ရှိမှာတော့စတင်ခွင့်ပြုရနေကစတင်ပြီးဇန်နဝါရီလ10ရက်နေ့ထိလျှောက်လွှာတင်သူမရှိသေးဘဲစုံစမ်းမေးမြန်းမှုတွေသာရှိနေသေးတာဖြစ်တယ်လို့သိရရှိပါတယ်ခင်ဗျာ။